ဒါမျိုးစီးပွားရေးလောက်လာပြီးဈေးရောက်လာတဲ့အခါကျတော့အတိုက်ခိုက်တွေလည်းအများကြီးရှိတယ်လို့တချို့ကြာလည်းအရန်အပေါ်ကြီးနဲ့ကြောတာမျိုးတွေတွေ့ရတယ်ပေါ့နော်။ညီမနဲ့အလုပ်လုပ်ခဲ့တဲ့လူတွေဆိုသိတယ်။ညီမလေအထက်စီးဆန်တာတော့မဟုတ်ပေမဲ့ညီမမှာဒီညီမရဲ့အမှုပညာကိုယုံကြည်မှုရှိတဲ့အတွက်ညီမပညာကုန်တစ်ခုရှိတယ်။ဒါနဲ့ညီမအလုပ်တစ်ခုလက်ခံပြီးညီမအဲ့ဒီအလုပ်ကိုအကောင်းဆုံးအပြည့်အဝလုပ်တယ်။အဲ့အတွက်ညီမကိုလာပြီးတော့အဲ့လိုဟိုလိန်ပတ်ပြီးဆက်ဆံတဲ့လူမျိုးဆိုလည်းညီမအဲ့လိုလည်းမဆက်ဆံဘူး။နောက်ညီမကိုလည်းအထင်သေးတဲ့လူမျိုးဆိုညီမလုံးဝလုပ်မလုပ်ဘူး။အများကြီးတော့ရှိရပေါ့နော်လူအမျိုးမျိုးနဲ့ကြုံရတာပေါ့နော်ခုနကညီမတို့ကတချင်းဆိုတယ်ဆိုတာကလေပရိသတ်နဲ့ contact လုပ်ရတယ်ဆိုတာတချင်းအကြောင်းပဲ contact လုပ်ရတာပရိသတ်တွေကဒီချင်းကြိုက်တယ်ဒီချင်းမကြိုက်ဘူးဒီနေ့ဝထားလှတယ်ဒီနေ့ဝထားမလှအဲ့တော့ကိုက response အများကြီးပြန်ပေးစရာမလိုဘူးမလှဘူးလို့ပြောလဲကိုယ်စိတ်ထဲမှာကိုလှတယ်ပေါ့အဲအဲ့လိုသတ်မှတ်ပြီးတော့နေလို့ရသလိုအဲမကြိုက်ဘူးပြောလဲဩငါလဲတခြားအမှုပညာရှင်တယောက်ကိုကြိုက်တာရှိရမကြိုက်တာရှိရဒါကသူတို့မှလည်းအဲ့လိုပြောပိုင်ခွင့်ရှိပြဿနာမရှိဘူးဆိုစိတ်နဲ့နေလို့ရအခုလူမျိုးစီးပွားရေးလောက်လာပြီးဈေးရောက်လာတဲ့အခါကျတော့အတိုက်ခိုက်တွေလည်းအများကြီးရှိတယ်လို့တချို့ကြာလည်းအရန်အပေါ်ကြီးနဲ့ကြောတာမျိုးတွေတွေ့ရတယ်ပေါ့နော်ညီမဟိုအဆိုတော်ပြင်မယ်လို့ကိုအမြင်နဲ့အောက်ကျခံပြီးရောစကားပြောတယ်အရင်တော့ဆိုညီမချင်းဆိုလိုက်တဲ့တန်းတစ်ချောင်းပါဆိုညီမနဲ့ညီမနဲ့လှုပ်လှုပ်ခူတဲ့လူတွေဆိုသိတယ်ညီမလေအထက်စီးဆန်တာတော့မဟုတ်ပေမဲ့ညီမမှာဒီညီမရဲ့အမှုပညာကိုယုံကြည်မှုရှိတဲ့အတွက်ညီမပညာကုန်တစ်ခုရှိတယ်ရှိတဲ့အတွက်ညီမလွယ်လွယ်နဲ့ဈေးလျှော့ပေးလိုက်တာမျိုးလို့လွယ်လွယ်နဲ့အဲရန်ကြီးတမအဲနှိမ့်ချပြီးတော့ဆက်ဆံနေတာမျိုးလို့ညီမမလုပ်ဘူးဘာလို့လဲဆိုတော့ညီမဂီတာလောကမှာမှန်မှန်ကန်ကန်နဲ့အကောင်းဆုံးရက်တီဗီရှင်းတန်းတာညီမအလုပ်တစ်ခုလက်ခံပြီးညီမအဲ့ဒီအလုပ်ကိုအကောင်းဆုံးအပြည့်အဝလုပ်တယ်အဲ့အတွက်ညီမကိုလာပြီးတော့အဲ့လိုဟိုလိန်ပတ်ပြီးဆက်ဆံတဲ့လူမျိုးဆိုလည်းညီမအဲ့လိုလည်းမဆက်ဆံဘူးနောက်ညီမကိုလည်းအထင်သေးတဲ့လူမျိုးဆိုညီမလုံးဝလုပ်မလုပ်ဘူးအခုဈေးရောက်တဲ့အခါမှာကျတော့ကို့အထင်သေးလဲအကျေစုတင်ပါကြောင့်လဲဆိုတော့ဒီဈေးရောက်တဲ့အလုပ်ကနေမှကို့အမှုပညာလုပ်ဖို့လာထိခိုက်မှာမလိုလားဘူးအဲ့လေတစ်ခုပေါ့နော်ဥမာစကားပြောလိုက်တာအဆင်မပြေဖြစ်သွားလို့အာနေအောင်မကြိုက်ဘူးတော့နောက်ဖြစ်လာနိုင်တယ်လေအာမပေးဘူးလို့ဘာလို့ဆိုတာမျိုးတွေကိုအဲနာမည်ဖြတ်လိုက်တာမျိုးတွေဘာလို့မဖြစ်စေချင်ဘူးမရှိအဲ့အတွက်ကြောင့်မလို့လူတွေအားလုံးကိုအဲအကောင်းဆုံးဆက်ဆံတယ်ဒါပေမဲ့လည်းအဲ့လိုတချို့တွေကြတော့အရန်ကောင်းတယ်ကို့အပေါ်မှာကို့တကယ်ချစ်ပြီးတော့မှကို့ရောင်းတဲ့ဟာကိုမှလာပြီးတော့ဝယ်ကြတာအဲ့လိုလူမျိုးတွေအများကြီးရှိရဲ့အဲတချို့ကြတော့လည်းအဲ့လိုမဟုတ်ဘဲနဲ့အဲဝယ်တယ်အားပေးတယ်ဒါပေမဲ့ကို့ကိုနှိမ်တဲ့လူမျိုးတွေလည်းအများကြီးရှိအင်ချစ်ဒီဈေးစာရောက်တဲ့အချိန်မှာဘာတွေတွေ့ကြုံရလဲဆိုအင်ချစ်မက်ဆန်ဂျာမှာအများကြီးပဲဒါရှိလားဒါဝယ်ပေးနိုင်မလားအဲ့လိုမဲ့တော့ကိုရောင်းနေပြီစီလားမဟုတ်ပဲနဲ့အဲ့လိုအင်ကြီးလိုချင်တဲ့ဟာတခုကိုဒါရှာပေးပါအဲ့လိုဆိုတော့လေဟာငါမသိလို့ရှင်ငါဒါခိုင်းပက်ကြီးလားဗောနော်အဲ့လိုမျိုး message အများကြီးပဲဒီနှစ်ခန်းကြီးလိုချင်ပါတယ်နော်ရှာပေးနိုင်မလားနော်အဲ့လိုမျိုး sentence တွေနဲ့လာတာသိလားမျိုးလေးဆိုလေနည်းနည်းတော့သိခံရတာဗောနော်အမရေအဲ့ညီမရောင်းနေပြီစီရမှာမရှိလို့ပါစိတ်မရှိပါနဲ့နော်ဒီလိုပဲကွာကောင်းကောင်းမွန်မွန်ပြောတော့ဘာတခုတော့ကောင်းလဲဆိုတော့အရင်တော့လို့အရန်ဒေါသထွက်တဲ့စိတ်တွေအများကြီးရော့ကျသွားတယ်။လူတွေကိုအများကြီးကောင်းကောင်းဆက်ဆံတတ်သွားတယ်။နောက်တစ်ခုကကြပါလဲဆိုတော့ကို့အပေါ်မှာလာပြီးတော့ကြောတဲ့လူရှိလို့ရှင်လေ။အဲ့လူကိုပညာသားပါပါနဲ့ပဲကိုဘလို့ပြန်ပြောမလဲဘလို့ပြန်လုပ်မလဲဆိုတာကိုအဲဟိုဘလို့ပြောရမလဲဟိုစဉ်းစားတတ်လာတယ်ပေါ့နော်။ဒါကစီးပွားရေးလုပ်တဲ့အတွက်စီးပွားရေးသဘောတရားတွေကိုခေါင်းထဲမှာအများကြီးဝင်လာတဲ့သဘောပါပါတယ်။ဒီကတော့ဒီမှာဟိုဘက်မှာကောင်းကောင်းမနေပြီးတော့ဒီလေးပို့လိုက်ပြီးခုလည်းဒီဘက်လည်းလာတယ်ပေါ့နိမာပေးတယ်တော်တော်လေးကျေလာတယ်လို့ပြောလို့ရဗောက်လဲဆိုညီမအစတော့ကဒီတိုင်းပဲအပြင်းပြေဟိုညီမနဲ့ခင်နေတဲ့လူတွေအင်းချေရဲ့ဘန်ကောက်ရောက်နေတုန်းလေးပစ္စည်းလေးဝယ်ပြီးပါလားဆိုဝယ်ပြီးမယ်ဆိုပြီးတော့ဖြစ်ချင်တော့ကိုနဲ့ကန်ဆက်တယ်လို့ပြောမှာကိုနဲ့လုပ်တဲ့လူတွေကလေအုံနဲ့အုံနဲ့အရန်ရောင်းလိုက်ရတယ်အဲ့ခါကျတော့ဒီဘက်မှာအတကုံဝယ်ပေးရပြီးတော့ပြန်လာတဲ့အချိန်မှာလည်းဖြစ်ချင်တော့ကို့အကိုကလည်းမန်တကယ်တော့သူတို့လုပ်တာဖုံးဆိုင်သူတို့ကသူတို့လုံနေပြီးသားအဲ့ဥစ္စာကို तू ကလည်းညီမကလည်းမြှောက်ပေးလိုက်တာညီမလေးသူများပစ္စည်းတွေဝယ်ပေးနေရတာမန်တကယ်တော့ကွာရောင်းမှန်းနဲ့ဆက်ပြောတာအလှပြပစ္စည်းလေးတွေသွေးမလာဘာညာဆိုအဲရောင်းမလဲအင်းတင်ကြည့်မယ်လေးဆိုသူ့ page လေးမှာအမှန်တကယ်တော့ဘာမှမရှိဘူးအဲ့လိုမျိုးလေးစပြီးတင်တယ်ပြီးတော့အခါကျတော့ကိုကအဲ့ဒီ marks လေးတွေဆိုလို့ရှိရင်လည်းကိုစပြီးတော့တက်တယ်ပေါ့နော်တက်ပြီးတော့အရန်သုံးလို့ကောင်းတဲ့အခါကျတော့ကဲဒီဘက်ကိုပို့ပေးမယ်ပေါ့နော်ဟိုဘက်ကနေသွားယူပစ္စည်းသွားယူဆိုင်ရနေသွားယူပေးပြီးလို့ရှိရင်ပို့တော့ဖြစ်ချင်တော့အင်းကြလည်းဘာပဲဖြစ်ဒါကိုရဲ့ fan အားများတာတခုကအရန်ကတ်ကောင်းတယ်လို့ပြောလို့ရlife တခုထွက်လိုက်ပြီဆိုတော့လေပြိတ္တတွေကဒီပစ္စည်းကိုမြင်သွားပြီးဟာလိုချင်တယ်လိုချင်တယ်လိုချင်တယ်ဆိုတော့တခြားသူတွေထက်တော့အင်းချက်ကြောင်ညာအရန်ကောင်းတာပေါ့နော်အဲ့တော့အရန်ရောင်းရတယ်ရောင်းရတဲ့အခါကျတော့အဲ့လိုတတုတ်တတုတ်ကိုအလှင်မမီဘူးအခုဆိုဖြစ်တဲ့ပြဿနာပါလေဆိုတော့ဝယ်လိုအားနဲ့ရောင်းလိုအားမမျှတာဝယ်လိုအားအရန်များပြီးတော့အင်းချက်ပစ္စည်းတွေမပုံနိုင်ဘူးပစ္စည်းတွေရတယ်ပြီးတော့အခုချိန်ကကိုဗစ်အချိန်ဆိုတော့လေအရန်ပြဿနာများတဲ့အကိုပဲပို့ရတာလေကြန့်ကြတာရောနောက်ကလန်းခကြီးမှာတချို့ကပစ္စည်းကတရာမှလို့ရှင်ရယ်လေ15ခုလောက်ကအပြည့်အစည်းပါလာသေးတယ်အဲ့တမအဲ့ဒီအပြက်အစီးနဲ့ဆိုတော့အဲ့တော့ကဲကိုက customer 15ယောက်ကိုစပြီးတောင်းမှန်အပ်ပြီတောင်းမှန်မှာရတော့ပစ္စည်းရလေးဒီလိုဖြစ်လာလို့ဆိုတော့ဒါပေမဲ့လမ်းသူများရဲ့ responsible လို့ဒါ customer မသိဘူးကိုက responsible မကောင်းလို့ဆိုပြီးကိုအပြောခံလိုက်ရတယ်လေအများကြီးရှိရဲ့အဲ့မျိုးလေးပေါ့နော်အတွေ့အကြုံတွေတော့အများကြီးရပါတယ်
ဟုတ်ဒီနေ့ကတော့ဒီလှလွန်တဲ့ page အတွက်ကိုအင်ချေ live လွှင့်ပြီးတော့ဈေးရောက်ပေးရမှာပေါ့အဲဒါအင်ချေဝတ်ထားတဲ့အင်ကြီးလေးပေါ့ designer ကိုမျိုးမင်းဆိုးရဲ့ collection လေးပါဆိုတော့ရွှေမျိုးဆိုပြီးတော့ ready to wear လေးမြန်မာဝတ်စုံလေးတွေကိုမျိုးမင်းဆိုးကထုတ်တယ်ပေါ့နော်အဲဒါလေးတွေဒီနေ့ live လွှင့်ပြီးတော့ရောက်ပေးမှာပေါ့အဲဒီလိုမျိုးအင်ကြီးဆိုပြဿနာမရှိဘူးအကွာတယ်မှာဟုတ်ဘာလို့ဆိုတော့ design လေးတွေပြိတက်ကိုပြပေးမယ်ဟလာဟိုတို့ collection အကြောင်းလေးတွေတို့ရေးထားအတူချုံလေးတွေပေါ့ပြီးတော့လို့ရှိရင်ရင်ခါတင်လေးတွေပြောပေးမယ်ဒါမျိုးလေးပေါ့ရန်နာပစ္စည်းရောင်းရတာတော်တော်တိုင်ပတ်တယ်ဆိုတော့ကိုကတောင်းဝင်ခံပြီးရောင်းပေးရလေကိုရောင်းပေးတဲ့ဆိုင်ကတခုခုမဟုတ်ဘူးဆိုရင်ကိုလည်းမကောင်းဘူးပြီးတော့ကိုပရိသတ်ကိုလည်းအဲ့လိုမညာကြဘူးအဲ့တကြောင့်မဟုတ်လို့အဲ့ဒီဆိုင်ရဲ့ history ကိုလိုက်ရသေးတယ်အဲ့လိုမျိုးတွေဘယ်လောက်ထိအာမခံပေးနိုင်တာလဲဘာတွေလုပ်ပေးနိုင်မှာလဲဆိုရပုံမှာစကားတွေအများကြီးပြောတာအဲ့ကြောင့်မုံမွားတဲ့ဆိုင်တွေလည်းရှိရဲဟုတ်ပါဘူးဆိုတော့ကိုကကြတော့အတိအကျလောက်တောင်းနော်ကိုပရိသတ်ကိုကိုပဆိုင်ရရင်ပြီးရောကိုကအဲ့လိုရှောက်မလုပ်ချင်ဘူးလေအဲ့အဲ့ခါကျတော့နောက်ပြီးတော့လူတိုင်းကလည်းအရန်ချမ်းသာနေပြီးတော့အင်ဂျင်တို့အင်ချေကိုအားပေးတဲ့ fan တွေဆိုအရန်ချမ်းသာတဲ့ကြီးကြီးတက်တွေတိတ်မဟိုဘယ်လိုပြောရှိတော့ရှိတယ်ပေါ့နော်ဒါပေမဲ့လည်းခုနကပြောဆိုကို fan တွေကခလေးများတာဟိုအဲ့ခါကျတော့ဘာဖြစ်သူတို့မှသူတို့စုထားတဲ့ပစံသူတို့ရှိတာနဲ့သူတို့ဝယ်မယ်ဆိုရင်သူတို့အမှားမဖြစ်စေချင်ဘူးဒါပေမဲ့ကိုလည်းအဲ့လိုပဲကွာကိုလည်းချမ်းသာတဲ့လူတောင်မဟုတ်ဘူးအဲ့ကို့မှာရှိတဲ့ပစံလေးနဲ့ကိုဝယ်လိုက်ပြီးတော့မှသွားပြီဆိုရင်ခွမ်းပြီလीနော်အဲ့အဲ့လိုမဖြစ်စေချင်တော့တည်တည်ချာချာလေးတော့လိုက်ပြီးစုံစမ်းရတာပေါ့နော်အဲ့လိုမျိုးအခုလိုမျိုးသူအင်ဂျီဘာရောင်းနေဆိုရင်တော့ဒါပြဿနာမရှိဘူးကိုကတက်မလားဟုတ်ဒါလေးဆိုလို့ရှိရင်လည်းတင့်တော်တယ်ဟိုဈေးလည်းတက်တာတယ်မြန်မာဝတ်စုံလေးလည်းဖြစ်တော့ဒါကိုတိုင်းလည်းစိတ်ချပြီးတော့ရောင်းပြီးလို့ရတယ်အဲ့မျိုးလေးပေါ့ရန်နာ live တွေပဲနည်းနည်းတိုင်ပတ်တာအဲလောလောဆယ်မှာတော့ညီမအခု28ရက်နေ့ကိုလည်းဒီ lucky hand band နဲ့အတူတူအင်ဂျီတို့အဲ့ဒါလေးကတော့ထူးထူးဆန်းဆန်းပဲဈေးလည်းရောင်းရင်းနဲ့တခြင်းလည်းဆိုကြမှာအဲအဲ့လိုမျိုးပေါ့နော်ဒါပေမဲ့ဈေးရောင်းနေဆိုပေမဲ့သူကဒီအင်ဂျီ pre-wedding ရိုက်ပေးခဲ့တဲ့ studio A ကသူတို့အတွက်ကိုဒီသူတို့ရဲ့ wedding ဟို pre-wedding package ကြီးရောင်းပေးနေတဲ့အင်ဂျီနဲ့အတူတူ lucky hand band တခြင်းနေလည်းဆိုမယ်အဲ့မျိုးလေးရှိရနောက်တစ်ခါပြီးတော့အင်ဂျီအခုလာမဲ့တရက်နေ့ဆိုလို့ရှိရင်လည်းအင်ဂျီအဲ့လိုတခြားအလုပ်တွေလည်းရှိတယ်ပေါ့နော်ဒီလို live လွှင့်ပြီးပြောပြရမယ့်ဟာလေးရှိရဲ့နောက်ပြီးတော့အခါကျ၄ရက်နေ့ဆိုလည်းတက်ကတူရပြည့်ပွဲမှာအင်ဂျီတခြင်းလေးဝင်ဆိုရမယ်အဲအဲ့ဒါလေးပေါ့နော်အဲ့ဒီဟာမှာဆိုလည်းအင်ဂျီအရင်တော့ animacy ဆိုတယ်နောက်ဒုတိယမက်ကပြာဆိုတယ်ကျောင်းတခြင်းဆိုတခြင်းလေးအဲ့ဒါလေးအင်ဂျီဖြောပြပေးရမယ်ဟုတ်အဲ့တော့ညီမခုဟိုဘောပြန်ပြေဦးမလားပြန်ပါရှင့် new year ပြီးမှ new year ကိုလည်းညီမဒီမှာ live concert တစ်ခုရှိတယ်အားကြောင့်မို့လို့ညီမနေနေရမယ်ဟိုအဲ့ဒီ live concert ကနေနေခက်ကြီးကြီးလုံးပါဆိုတော့ပြောလို့မရသေးလို့ညီမကမပြောသေးရဟုတ် TV channel တခုကနေလွှင့်มาပေါ့နော်အဲ့ဒါကဟို online ဟို online ပဲ virtual concert လိုမျိုးဖြစ်နေမယ်အခုစနေကလည်း29 30မှာ virtual concert လွှင့်နေမယ်အဲ့ထက်မှလည်းအင်ချစ်ပါတယ်အဲ့လိုမျိုးလေးဂျာထဲမှာတော့တချင်းဆုံမဲ့ဗာလေးတွေတော့အများကြီးရှိပါတယ်ပေါ့ဟုတ်စနေကပါဘာဖြစ်ချင်းအဲ့သူတို့က rap game အခွေ10နှစ်ပြည့်ဆိုညီမနဲ့သူတို့နဲ့ဆိုခဲ့တာချီကြီးစားအဲ့တချင်းလေးပေါ့ဟုတ်ဟုတ်ကဲ့ပါအခုချိန်ဒီအပိနေတဲ့ပြည်သက်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ကြည့်အလုပ်တွေလည်းအများကြီးကြိုးစားပြီးလုပ်နေပါတယ်နောက်ပြီးတော့တချင်းတွေလည်းအများကြီးထပ်ပြီးပေးသွားဖို့ရှိပါတယ်အဲ့တော့အစင်းသစ်ပြင်ထားပါလို့လည်းပြောချင်ပါတယ်ရှင့်ဒီနေ့တော့မြန်မာဆက်ဆံလေးပေါ့နော်နည်းတော့အိုနေလားမသိပါဘူးရှင်ဘုံကြီးနဲ့ဟုတ်ကျေးဇူးတင်ပါတယ်ဟုတ်